ထောက်လို့ရေပရိုဂျူဆာတွေပေါ်မူတည်တာပေါ့နော်သူတို့ဘယ်လိုအစီအစဉ်လာမလဲမသိဒါပေမဲ့အခုလက်ရှိတော့အဲ့လိုမျိုးရွေးရှင်ကားကြီးတွေသူတို့ဟိုခေါ်ရဲပေါ့နော်ခေါ်ရဲအချိန်မှာကိုကစီးရီးမှာတွားတိုက်နေတိုက်နေရောမင်းတို့ရုံဝလူကြီးနဲ့ရက်ညှိပေးတာဘလို့မှအဆင်မပြေတော့စီးရီးတွေပဲဝင်နေရတယ်ပေါ့ဟုတ်နောက်ပဲကျတော့ဒီစီးရီးတွေနဲ့ရုပ်ရှင်ကားကြီးတွေကတိုက်နေရတဲ့ရှိရောဘယ်လိုလုပ်လဲဆာကျုပ်တင်နေတာတခုလိုချင်းတခုလိုချင်းတခုတော့ဆွန့်လို့ရမှာပေါ့နော်တခုလိုချင်းတခုဆွန့်လို့ရမှာဆိုတော့ဟုတ်ပါမှာမမကြီးစာချုပ်လည်းရှိတယ်ပြီးတော့အဲမမကြီးကစီးရီးတွဲနဲ့လူတိများတယ်လို့စီးရီးတွဲမှာပဲဒီအဲစာချုပ်အရာရောပြီးတော့ကိုကရုပ်ရှင်ကရဲ့စီးရီးရဲ့မှာတမတ်ထားမျိုးမရှိကိုအတွက်ကအမှုပညာအလုပ်ကိုလုပ်နေရရင်ပြီးရောဘယ်မှာခွဲခြားထားမျိုးမရှိဘူးပေါ့နော်ကိုလုပ်တဲ့ဝါဒနာကိုလုပ်နေရတိရုပ်ဆောင်ဘယ်ကားမှာပဲဖြစ်ဖြစ်မရွေးဘူးပေါ့နော်အဲ့အတွက်တခုခုကိုလုပ်နေရလို့ချင်းဟိုနှစ်ခုတည်းပြိုင်လုပ်လို့မရတဲ့အခါမျိုးမှာတော့မတတ်နိုင်တဲ့ဆုံးလက်လို့ရပါပဲဟုတ်ပရိသတ်နဲ့ထိတွေ့မှုတခုတော့ရက်နာလိုက်ရတယ်လို့ခံစားရပါပေါ့နော်ဟိုတချို့တဏီယာပေါ့တချို့တဏီယာဒီပြောမဆိုရင်မမဒီနှစ်ထဲမှာ forever month မှာတချင်းဆိုဖို့လောက်ထားတယ်အရင်နှစ်တည်းကလည်း forever နဲ့ဆိုမယ်ဆိုမယ်ဆိုမှပြတ်သွားကြတာရှိရဲ့ဒီနှစ်မှာတော့ဩလုံးဝတခြားပွဲတွေလည်းလက်မခံတော့ဘူးဒီပွဲလက်ခံပြီးဆိုမယ်ဆိုတဲ့အချိန်ကြတော့မှဒီလိုမျိုးဖြစ်သွားပေါ့အဲ့တော့မဆိုဖြစ်တော့ဘူးပေါ့နော်အစိုးဘက်ကတွေ့ရင်တော့ဒါအများကြီးနဲ့နာပါတယ်ဘာလို့လဲဆိုတော့ဒီကြံကဟိုပြောမစွဲအနှစ်ပညာသမားတွေအတွက်ကတော့ပတ်စံရှာလို့အကောင်းဆုံးပဲပေါ့နော်တာမန်ပွဲကြီးထက်ကိုပို့ပြီးတော့ရတယ်သီဆိုမှုတွေအတွက်ပေါ့နော်အနှစ်ပညာဖွင့်ပွဲကြီးအဲ့လိုမျိုးရတာဆိုတော့နဲ့နာမှုတခုဒါပေမဲ့အကောင်းဘက်ကိုပြန်တွေ့မယ်ဆိုလို့ရှိရင်တော့ဒါတတိုင်းမီလုံးအတွက်အန်ရဲကိမှုအတွက်အနှစ်နာခံရတာပဲပေါ့နော်ဒါပျော်ရှင်တဲ့လူတွေလည်းကိုယ့်ရဲ့အနှစ်ပညာသမားတွေမှမဟုတ်ဘူးပရိသတ်တွေလည်းအရင်ပျော်ရှင်တဲ့လူတွေရှိရဲ့သူတို့အတွက်လည်းနဲ့နာဆုံးရှုံးမှုရှိရဲ့ပေါ့နော်မန်တတိမရှိတော့သူတို့ရဲ့ဟိုတနေ့မှတစ်ခါကြာရောက်တဲ့တချင်သူတို့ plan တွေအများကြီးပဲလုပ်ထားပါပဲလေဒီလိုမျိုးမရှိတော့တဲ့အတွက်သူတို့မှနဲ့နာမှုရှိရဲ့ဒါရင်လည်းဟိုဒါကလည်းတတိုင်းမီလုံးအတွက်အဲ့လိုပေါ့စိတ်ကိုအနစ်နာခဏခံလိုက်ရတယ်တစ်နှစ်ပေါ့နော်ခံလိုက်ရတယ်လို့သဘောထားပြီးပါလို့ဟုတ်မမီနေပြန်ဖို့တော့ပြောထားရပါတော့ဘာလို့ဆိုတော့အဖေနဲ့အမီကအခုနေခဏပြန်သွားတယ်အကိုကဖျားဖို့လိုက်ပို့ပေးချင်တယ်ဆိုတာနဲ့ပေါ့နော်အနေခဏပြန်သွားတယ်မမီတို့လည်းတကယ်လို့အခွင့်ရအောင်မယ်ဆိုလို့ရှင်တော့နေပြန်ပြစ်မယ်တကယ်လို့ဟိုရိုက်ရက်ကတိနေမယ်ဆိုလို့ရှင်တော့မမီရန်ကုန်မှာပဲအိမ်မှာနားပြစ်မယ်ပေါ့ဟုတ်